ပကံရှေးဟောင်းယဉ်ကျေးမှုနယ်မြေမှာရှိတဲ့အာနန္ဒဖျားပွဲတော်ကိုဇန်နဝါရီလ10ရက်နေ့ကတည်းကစတင်ကျင်းပနေပါဗျာ။အာနန္ဒဖျားပွဲတော်ကို20နှစ်တိုင်ပြည်သူလားပြင်းနေမှစတင်ကတဘိုလွဲလာဆန်းအထိကျင်းပလေးရှိကြပါဗျာ။ညမာတပေညုအနုမာအာနန္ဒဒုမာတမယံဆိုတဲ့အတိုင်းပကံမှာရှိတဲ့ဇေဒီပထိုးတွေထဲမှာအာနန္ဒဇေဒီဟာလက်ရမြောက်ဆုံးအနုစေဆုံးဖျားအဖြစ်ကြော်ကြားခဲ့တာဖြစ်ပါတယ်ပကံညောင်ဦးမျိုးနယ်မြို့သားဒီမိုကရေစီဖွဲ့ချုပ်ဖွဲ့ဝင်တွေကလည်းဗိုလ်ချုပ်အောင်ဆန်းနဲ့ဒေါအောင်ဆန်းစုကြည်ပုံမာတဲ့အင်ဂျီတွေဘီနိုင်းတွေအပြင်ရင်ထိုးတော့ကျိတ်ဆရှိတဲ့အမှတ်ရပစ္စည်းတွေကိုရွေးကောက်ပွဲအောင်နိုင်ရေးရန်ပုံငွေအတွက်လာရောက်ရောင်းချနေကြတာပါအနေနဲ့အရရက်ကဖျားဘူးတွေလာရောက်တဲ့ပွဲတော်ဖြစ်တာကြောင့်ပကံနဲ့အနီးတစ်ဝိုက်မှာရှိတဲ့ရွာတွေကသူတို့ရဲ့ဒေသထွက်ကုန်တွေကိုဖျားပွဲတော်မှာလာရောက်ရောင်းချနေကြတာဖြစ်ပါတယ်ခင်ဗျာ